Ruta yue chere, nga, payaye gongji ne piere bwa atatama ve nga shao lanome. Nga amingala bwa rega ne biro, tolame. Hallelujah. Amen. Benega dine sompia tale. Nga amingala bwa re manga samatoro. Go go dine, go pe chini ma yang ne reswa tibule nemete lubare. Nemene ne ne ro, tiyong ne le malung lao di babu. Eri chini rega ne biro, le piam da poyan ro le lure. Le biro, manka ne baku toa da poyan ro le lure. ဒီပြီမှာပဲနေခဲ့တော့မင်းတို့အရင်ကကိုယ်ွယ်ခဲ့တဲ့ဖယားတွေပဲပြန်ပြီးကိုယ်ွယ်တော့ငါကတော့ပြန်တော့မယ်ဘယ်လိုမျိုးငါပြန်တော့မယ်အဲ့လိုမျိုးသူပြောတဲ့အခါမှာအော်ရပါကတော့နောမီကိုနာမီနှုတ်ဆက်ပြီးတော့ပြန်ထွက်သွားတယ်ဒါပေမဲ့ရူတာကတော့ဆုံးဖြတ်တယ်ငါနောမီနောက်ကိုလိုက်ငါနောမီရဲ့ဖယားပေးတဲ့ကောင်းကြီးကိုငါခံယူမယ်နောက်တော်တော့မလိုက်ပဲပြန်သွားစေခြင်းကမပြုပါနဲ့ တဘောကပါလေအဲအမ်နော့ဂိုးအင်းဘက်ငါပြန်မသွားတော့ဘူးကျမပြန်မသွားတော့ဘူးလို့ပြောနေတာဖြစ်တယ်ကျမမပြန်တော့ဘူးကျွန်တော်မပြန်တော့ဘူးမိကိုလေအရင်ဘဝဟောင်းနေကိုကျမတို့မပြန်တော့အဲကြောင့်မလို့ကျမပြောတာကျမတို့ဘဝကိုပြောင်းလဲအပြောင်းအလဲလုပ်ချင်တယ်ကျမတို့ရဲ့လာရောက်အပြောင်းလဲလုပ်ချင်တယ်ဆိုကျမတို့ရဲ့အတိတ်နဲ့ကျမတို့ကဆက်သွယ်ဖြတ်ဖို့ရန်အတွက်လိုတယ် အတေးရလောမမှုအတိုင်းပဲကျမတို့ဆက်သွားမယ်ဆိုရင်ကျမတို့ရဲ့လာရဘယ်တော့မှပြောင်းလဲမှာမဟုတ်ဟုတ်တယ်အရင်တုန်းကတော့ဖယောင်းမဆာငတ်ဘူးဒါပေမဲ့ကျမအခုဖယောင်းဆာငတ်တဲ့သူဖြစ်ချင်တယ်အရင်တုန်းကတော့ဖယောင်းကိုးကွယ်တဲ့သူမဟုတ်ဘူးဒါပေမဲ့အခုဖယောင်းကိုးကွယ်တဲ့သူဖြစ်ချင်တယ် ဟောရင်တော့ကျမစီကံမရှိဘူးကျမလှုပ်ချင်တာလှုပ်တယ်ကိုစိတ်ပုတ်ကူးပေါက်တယ်လို့လှုပ်တယ်ဒါပေမဲ့အခုတော့ဖရာသခင်ရဲ့အထင်းမစီကံနဲ့ဖရာသခင်ထင်ကတဲ့သူဖြစ်မယ်စီဇန်နဲ့ရှိတဲ့လူတယောက်ဖြစ်လာအောင်ကျွန်တော်ရဲ့ကျမရဲ့အသက်တာဖြစ်ချင်တယ်ဟာလေလုယာဟုတ်တယ်အရင်တုန်းကတော့လောကအရာတွေနဲ့ပဲကျမအချိန်ကုန်ခဲ့တယ်ဒါပေမဲ့အခုတော့ဖရာသခင်နဲ့ပဲကျမပို့ပြီးတော့အချိန်
ရဲ့ချုံနံထားတဲ့အရာတွေကိုခံနေကြသူကရှေ့ဆက်သွားမယ်ယေရှုခေါ်တဲ့နောက်ကိုမလိုက်နိုင်တာဘာကြောင့်လဲဆိုတော့အတိတ်ကသူတို့ချီနံထားလို့ဖြစ်တယ်ချို့သောလူတွေဘုရားသခင်တဲ့အပြောင်းလဲတွေလုတ်ခိုင်းတယ်ဘုရားသခင်တဲ့အပြောင်းလဲတွေလုတ်ခိုင်းမဲ့တဲ့မလုတ်ချင်အဘလို့လေအခုနေရာမှာအရန်အသားကျသွားလို့အခုနေရာမှာအဆင်ပြေသွားပြီ comfortable ဖြစ်သွားပြီအဖမေဖျားခံတဲ့ပြောရဲ no you have to move you have to move your course တင်းရဲ့လာရကိုပြောင်းဖို့ရန်အတွက်လိုတယ်တင်း direction ပြောင်းဖို့လိုတယ်ငါမင်းကိုဒီနေရာမှာရှိနေစေချင်တာမဟုတ်တော့ဟုတ်တယ်တစ်ချိန်လုံးကတော့ငါမင်းကိုဒီမှာရှိဖို့ရန်အတွက်ပြောတယ်ဒါပေမဲ့အခုချိန်မှာအဲ့မှာဆက်ပြီးတော့ရှိစေချင်တာမို့နောက်တနေရာမင်းကိုငါပြောင်းဖို့ရန်အတွက်ပြောတယ်ဒါပေမဲ့လည်းကျမတို့ကအတိတ်ကိုအရန်ချစ်သွားတဲ့အတွက်အခုလက်ရှိအချိန်မျိုးအရန်ချစ်သွားတဲ့အတွက်မပြောင်းချင်တော့ဘူးအပြောင်းအလဲတွေကိုလက်မခံနိုင်တော့ဘူးကျမတို့အများနဲ့ပြောရမယ့်စကားကိုရောသွားလေရာရာကိုကျွန်ုပ်သွားမယ်ကိုရောဘေးနေရာမှာကျွန်ုပ်ကိုရှိစေခြင်းလဲကိုရောသွားတဲ့နေရာတိုင်းကိုကျွန်ုပ်သွားမယ်ကိုရောပြောစေခြင်းတွေအားလုံးကိုကျွန်ုပ်ပြောမယ်ကျမတို့ရဲ့တတ်တာဟာလွယ်လွယ်လေးပါကျမတို့အသက်ရှင်ရမယ့်ပုံစံအရင်မခက်ပါအရေးကြီးတာဖခင်သခင်သွားတဲ့နေရာမှာကျမတို့သွားဖို့ရန်အတွက်ဖြစ်တယ်အာမင်ဖခင်လမ်းမမှာရှေ့ဆိုကျမတို့လမ်းမမှာသွားမယ်ဖခင်အိမ်ထဲမှာရှေ့ဆိုကျမတို့အိမ်ထဲမှာနေမယ်ဖခင်ကျမတို့အင်တာနက်တွေနဲ့တရားဟောပြောဖို့ပြောရဆိုအင်တာနက်တွေနဲ့ကျမတို့ဟောပြောမယ်ဖခင်လူစုဝေးပြီးတော့ပြန်လည်လှုပ်ဆောင်မှုခွင့်ပြုလာရဆိုကျမတို့လူစုဝေးပြီးတော့လို့ဘေးအရာပဲဖြစ်ဖြစ်လူတွေကတင့်ကိုဘလို့ဝေးဖန်ပါစေဘာတွေကခစ်စားနေပါစေကျမတို့ကအဲ့ဒီနောက်ကိုလိုက်ရမှာမဟုတ်ဘူးဖခင်သွားတဲ့နောက်ကိုလိုက်ရမှာဖြစ်တယ်ဆက်ပြီးတော့ပြောတယ်ကိုတော့အိတ်လေးရရနိုင်ကျမအိတ်ပါမယ်တဘောကပါလေအိတ်တယ်ဆိုတဲ့အခါမှာရစ်တန့်တဲ့နေရာကိုပြောတာဖြစ်တယ်ကျမတို့တက်တာမှာဖရာသခင်ကကျမတို့ကိုဘေးနေရာတွေမှာအခြေချခိုင်းတယ်ဘေးနေရာတွေမှာကျမတို့ကိုစတဲ့ချခိုင်းတယ်အဲ့ဒီနေရာမှာကျမတို့ချဖို့ရန်အတွက်လိုတယ်ကိုတော့အမျိုးတည်ကျမအမျိုးတနည်းအားဖြင့်ပြောမယ်ဆိုရင်ရူတာကျမရဲ့အမျိုးမောဘအမျိုးတွေကကျမအမျိုးလို့ तू မပြောတော့ကျမတို့လည်းယေရှုကိုပြောဖို့လိုတယ်ကိုရောချစ်တဲ့လူတွေကကျမချစ်တဲ့လူတွေဖြစ်တယ်။ကိုရောပေါင်းတင်စီတဲ့သူတွေကကျမချစ်တဲ့လူတွေဖြစ်တယ်။ကိုရောမိတ်ဆွေကကျမမိတ်ဆွေ။ကိုရောရဲ့သားသမီးတွေကကျမရဲ့ညီကိုမောင်နှမတွေဖြစ်တယ်။ဖခင်ပေးတဲ့လူတွေနဲ့ရှေ့ဆက်ရှောက်ပါ။ဖခင်ပေးတဲ့မိသားစုဝင်ဖခင်ပေးတဲ့မိတ်ဆွေဖခင်ပေးတဲ့လုပ်ဖို့ဆောင်ဖက်တွေအဲ့ဒီလူတွေနဲ့တင်ရှေ့ဆက်ရှောက်ပါမှာဖြစ်တယ်။
ဖျားကိုဝင်ခံနိုင်ဖို့အတွက်ဖျားခင်မဆပါစေရူတာဝင်ခံတယ်လို့သင်ဝင်ခံမယ်ဆိုရင်သင်ရဲ့ကောင်းခြင်းမင်္ဂလာပြောင်းလဲလာလိမ့်မယ်ဒီနေ့ဘယ်နှယောက်ကဖျားသခင်သွားတဲ့ direction နဲ့မှာရှိနေမလဲဖျားခင်သွားမယ်ဦးတီရလာရတဲ့မှာဘယ်နှယောက်ကရှိနေမလဲကျမတို့ရဲ့တတ်တာကိုယ့်အလိုနဲ့ကိုယ်သွားဖို့ရန်တော့ဖျားခေါ်ထားမှာကျမတို့ကိုဖျားကသူ့ရဲ့အလိုတော်နဲ့အကြံစီတော်တွေမှာအသက်ရှင်ဖို့ရန်တော့ခေါ်ထားတာဖြစ်တယ်ဖျားခင်ဒီအမှုတက်ကိုပြုဖို့ရန်အတွက် The Bawa Lulani, Jamaru de Pinsen Bima Pite. The Mebeneaga, the Bawa Lulani, my Shao Queen Yamalizui, a day go made a Durega by Shao Queen Yama Pite.